ဆရာနာသိမ့်ပြီးနောက်ခုနှစ်လကျော်ကာလအတွင်းမှာတော့ကယားဂရနီပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်တို့မှာစစ်ကောင်စီတရက်တပ်ဖြတ်ခံရသူဟာအရက်သားအယောက်90နီးပါးလောက်ရှိသွားပြီလို့ဂရနီလူမှုအသင်းဖွဲ့များကွန်ရက် KCSN ကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ KCSN ရဲ့ပြောရေးဆိုခွင့်ရှိသူခုကိုရယ်ကတပ်ဖြတ်တဲ့ဟာကျတော့ကျွန်တော်တို့ကနပတ်တကြီးကျွန်တော်စီပြုစုပြီးမှကျွန်တော်ထုတ်လာရှိတယ်ပေါ့နော်။အာဒီနောက်ဆုံးကြေကြတော့တက်ခါရလာက76ရောက်လောက်ရှိပြီပေါ့စစ်ကောင်စီတက်တွေလှုပ်ရှားနေတဲ့ဂရီနီပြည်နယ်အတွင်းကမြို့နယ်တိုင်းလူလူမှာပြည်သူတွေအသက်ခံနေရတာဖြစ်ပြီးတော့လွိုက်ကောဒီမော့ဆိုဖရူဆိုဘောလခဲနဲ့ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်တို့မှာအဓိကဖြစ်တယ်လို့ဆိုပါတယ်ဒီလိုမျိုးတပ်ဖြတ်ခံရတဲ့ပြည်သူတွေပြင်ဖမ်းဆီးခံထားရတဲ့သူတွေစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရရှိသူတွေလည်းရှိနေတယ်လို့ခုကိုရက်ကဆက်ပြောပါတယ်တိုင်းမှာဖမ်းခံရတဲ့ဟာကျတော့ဟိုဒီအနမခုနစကူဒီခိုင်တရရရကျတော့ဒီအစစ်တီပေါ့ဒီစင်းကတော့ဖေဗူအာရီလ1ရက်နေ့ကနေစက်တင်ဘာလ12ရက်နေ့အထိ KCSN ကလလန်းမီတလောက်ပြုစုထားတဲ့စီးရင်တွေဖြစ်တယ်လို့ခုကိုရယ်ကပြောပါတယ်စစ်ကောင်စီတပ်ကဒီဖမ်းဆီးခံထားတဲ့လူတွေကိုလူသားတိုင်းကအဖြစ်လမ်းပြခေါ်ဆောင်တာတွေရှိတယ်လို့ရိုက်နှက်ညှဉ်းပန်းမှုတွေလည်းရှိနေတယ်လို့ KCSN ကခုကိုရယ်ကဆက်ပြောပါတယ်အကြီးကလွယ်ကောဟိုအရှိပညာဟိုအမြောက်ပဲလို့ပြောမလားအရှိပဲလို့ပြောမလဲလွယ်လေးလေးမှာတို့ဖားခါရတဲ့လူတွေရှိတယ်အဲ့ဒါလည်းအဲ့လိုပါပဲဟိုဖဲခုံမှာလည်းအဲ့လိုပဲတို့ဖားခါပြီးမှဟိုလမ်းပြဖြစ်နေသူတို့ဟိုခေါ်ဆောင်သွားတော့ပေါ့အာလမ်းပြဖြစ်တချို့ကျတော့ဟိုလမ်းပြအဖြစ်နဲ့တော့မဟုတ်ပဲနဲ့ရိုင်းနေတာရှိတယ်အာဒီမဆုံမလဲအာပြီးခဲ့တဲ့လောကမှာတို့မီပွိုင်နာမတို့တော့ဖားခါရပြီးတော့တနာနဲ့ထုတယ်ရိုက်နဲ့တယ်ပေါ့အဲ့ဒါလည်းသူတို့စီချောင်းသွားတဲ့နေရာတိုင်းကိုသူကခေါ်သွားတယ်ဒီစက်တင်ဘာလပထမပတ်တည်းမှာပဲရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်ကုန်းဆုံးကြီးရွာအုပ်စုရွှေပြည်အေးရွာကဒေသခံတောင်သူဦးမောင်ကြီးနဲ့သူ့ရဲ့ဇနီးဒေါ်ဝင်းကြီးတို့ကိုတောင်ရဆိုင်ခင်းသားမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးသွားပြီးတော့လူသားတိုင်းကအနေနဲ့လမ်းပြအဖြစ်ခေါ်ဆောင်သွားခဲ့တယ်လို့ KCSN ကပြုစုထားတဲ့စာရင်းအရသိရပါတယ်ဒီကြတော့ဂျိုးနဲ့နောက်ပြတုတ်ပြီးမှခေါ်သွားတော့ဘောအဲ့ဒါတကယ်ကိုစိုးရရတဲ့အခြေအနေမှာရှိတယ်အခုမှတကယ်လို့များအာကျွန်တော်တို့ရဲ့ညွန့်နယ်မှာအခြေစိုက်ထားတဲ့ KNDF တို့နဲ့တော်ပြီးမှသုံးမဲ့ချင်းဒီလူတွေကဘာမှကကွယ်အာရဆရာဘာမှမရှိဘူးဘောဖေဗရူလာ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဂရီနီပြည်နယ်အတွင်းမှာစစ်ကောင်စီတပ်တွေကဒေသခံလူထုတွေကိုတပ်ဖြတ်တာလူသားတိုင်းတွေအဖြစ်ဖမ်းဆီးခေါ်ဆောင်သွားတာဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေအဖြစ်ဆွဆွဲပြီးတော့ဖမ်းဆီးတာလက်နက်ကြီးတွေနဲ့ပြည်သူတွေနေထိုင်တဲ့ဒေသတွေရွာတွေတဲကိုပစ်ခတ်တာချိန်းချောက်တာပြည်သူတွေပိုင်တဲ့ပစ္စည်းတွေကိုသိမ်းယူတာဖျက်ဆီးတာတွေအပြင်ပြည်သူတွေရဲ့အိမ်မွေးတိရစ္ဆာန်တွေကိုလည်းဖမ်းယူစားတောက်တာတွေစတဲ့လူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုကျူးလွန်နေတယ်လို့ဆိုပါတယ်ဂျနီဗာကွန်ဗင်းရှင်းရဲ့သမတ်ချက်တွေအရာကတော့စစ်ဖြစ်တဲ့နေရာတွေမှာအရက်သားတွေအပေါ်ပြစ်မှုကျူးလွန်ပြီးတပ်ဖြတ်တာတွေကစစ်ရာဇဝတ်မှုမြောက်တာဖြစ်တယ်လို့ဆိုထားပါတယ်ရှင်